မြတ်စွာဘုရားဟောကြားတဲ့တရားတော်နဲ့လျော်ညီစွာနိဗ္ဗာန်ကိုဥတည်ပြီးတော့ငါတို့သွားနေကြတယ်လို့အဲ့ဒါလေးကိုကိုယ်လုံငန်းကိုယ်လုံရင်းနဲ့နှလုံးသွင်းမိအောင်ဘုန်းကြီးကပြောပြီးတော့ပြရမှာဖြစ်ပါတယ်အများသိပြီးဖြစ်တဲ့တရားပါပဲဓမ္မစကြာလို့ပြောလိုက်ရင်တော့မြန်မာနိုင်ငံမှာဘုရားဘာသာအလုံးသိပါတယ်ရုပ်လဲရုပ်ဟုရပါတယ်သူများရုပ်တာလေးလည်းပဲနားထောင်မှုပါတယ်တပြီလုံးအတိုင်းတာနဲ့တိုးတော့အဲ့ဒီဓမ္မစကြာမှာလာတဲ့တရားလေးနဲ့မိမိတို့စီပင်သားရာဝန်ထမ်းတွေလုပ်နေတဲ့လုပ်ငန်းလေးနဲ့သဘောထားလေးနှစ်ခုကိုရှင်းပြီးတော့ကြည့်တဲ့အလေးထားလေးပေါ့ဒါလေးဖြစ်ပေါ်လာအောင်ဘုန်းကြီးကပြောပြရမှာပေါ့နော်မြတ်စွာဘုရားကသူ့ရဲ့ဝါဒကိုဓမ္မစကြာဟောပြီးတော့ချပြလိုက်တာပါဘုရားဝါဒကိုပထမဦးဆုံးချပြတဲ့တရားပါပဲသူဝါဒကဘာလဲပထမဒုက္ခကိုသိအောင်လုပ်ရမယ်ဒုက္ခကိုဒုက္ခမှန်သိအောင်ဒုက္ခသစ္စာဆိုတာเนาะဒါပမာလို့ပြောရင်ရှင်းရှင်းလေးပါပဲဟောပုထုဇဉ်မသိဘူးအဲ့ဒါကเนาะပုထုဇဉ်ကဒုက္ခကိုဒုက္ခမှန်မသိဘူးအဲ့တော့ကိုကဒုက္ခကိုဒုက္ခမှန်သိအောင်လုပ်လို့ရှိရင်အဲ့ဒါကိုကလျာဏဘုဒ္ဓဇင်လို့ခေါ်တယ်ဒုက္ခဖြစ်နေတာကြီးကိုဒုက္ခမှမသိလို့ရှိရင်အဲ့ဒါကိုအန္တဘုဒ္ဓဇင်လို့ခေါ်တယ်အန္တဆိုတာကံတာပေါ့ဘုဒ္ဓဇင်အကံလို့ခေါ်တယ်အဲ့တော့ကိုကပထမကလျာဏဘုဒ္ဓဇင်ဟိုမကန်းတဲ့ဘုဒ္ဓဇင်ပေါ့အကောင်ကလျာဏဆိုတာအကောင်လေဟိုကအကံဆိုတာဒီကအကောင်ပေါ့နော်ဘာသာပြန်လိုက်မယ်မြန်မာလိုနားလည်အောင်ပြန်လိုက်ရမှာပဲနော်အကောင်ဖြစ်အောင်ဒုက္ခကိုဒုက္ခမှသိအောင်ပထမအလုပ်ရမယ်ဒါဒုက္ခသစ္စာပေါ့ဒီလိုရှိရင်ဒီဒုက္ခဘာကြောင့်ဖြစ်တာလဲဆိုတဲ့အကြောင်းတရားကိုရှာရမယ်ဘုရားကနော်အဲ့ဒါသမုဒိယသစ္စာကိုပြောတာသမုဒိယကြောင့်ဒုက္ခဖြစ်တယ်လို့သိလားသိတော့အဲ့ဒီမြတ်စွာဘုရားပြောတဲ့အတိုင်းပဲပထမဒုက္ခကိုဒုက္ခကိုသိအောင်လုပ်သိပြီဆိုရင်ဒီဒုက္ခဘာကြောင့်ဖြစ်တယ်လဲဆိုတဲ့အကြောင်းတရားသမုဒိယကိုရှာရှာတော့တွေ့ပြီတွေ့လို့ရှိရင်ဒီသမုဒိယကြောင့်ဒီဒုက္ခဖြစ်တယ်ဟုတ်ပြီငါတို့ဟာသမုဒိယရှိတယ်ရှိတဲ့အတွက်အဲ့ဒီသမုဒိယကအကြောင်းပြုပေးတဲ့အတွက်ငါတို့မှာဒုက္ခတွေဖြစ်နေတယ်ဒါဖြစ်ရင်အဲ့ဒီဒုက္ခကလွတ်ရာကိုရှိသလားလို့ရှာရတော့เนาะဒါတဘာဝပဲအခုခုကြည့်လိုက်လေအခုဒါကဘာမှာခုစစ်ပွဲကြီးတွေဖြစ်နေတယ်ဘေးရန်ဖြစ်နေတယ်ဘေးရန်ဖြစ်နေတဲ့နေရာဒီဒုက္ခပဲဒီဘေးရန်ကလွတ်တဲ့နေရာရှိသလားကြည့်လိုက်ရတာရှိတယ်ဆိုရင်အဲ့ဒီတော့ခေါ်တာကခုစစ်ဆောင်ဆိုတာအဲ့ဒါပဲလေလူငယ်တွေသိတာသွားဆောင်ကြတာထို့တိုင်းပဲဒုက္ခဖြစ်သလားသိပြီသိလို့ရှိရင်ဒီဒုက္ခကလွတ်ရနေရရှိသလားရှားရောမှာရှားလိုက်ရှားလိုက်လို့ရှိရင်និရောဓသစ္စာပြလိုက်တာဒါនិရောဓသစ္စာဆိုတာဒုက္ခကလွတ်တဲ့နေရပဲเนาะနေရသိသွားပြီနေရသိသွားရင်အဲ့ဒီနေရကိုဘယ်လိုသွားမလဲရအောင်အဲဒါကသဘာဝပဲတို့မြန်မာနိုင်ငံကလူတွေဒီလမ်းလေးပြောလိုက်လို့ရှိရင်နဲ့ဒီဓမ္မစကြာတရားဒီတိုင်းလေးဟောလိုက်လို့ရှင်အကုန်နားလဲတယ်เนาะအခုလက်ရှိဖြစ်နေတာ ਨੇ တိုက်ကြည့်လိုက်ရှင်းတာပဲเนาะသိလွယ်တယ်ပထမဒုက္ခကိုဒုက္ခကိုသိပါဒီဒုက္ခဘာကြောင့်ဖြစ်တယ်လဲဆိုတော့အကြောင်းကိုသိပါသိလို့ရှိရင်ဒီဒုက္ခကလွတ်တဲ့နေရာကိုရှာပါရှာလို့တွေ့လို့ရှင်အဲ့ဒီနေရာကိုသွားရင်ဒီဒုက္ခကိုလွတ်ပြီလေဟုတ်တယ်မလားတရှင်းရှင်းလေးပဲเนาะရှောင်းနေလိုက်ရင်လွတ်ပြီလေအဲ့တော့ဒုက္ခလွတ်တဲ့နေရာဒီဒါនិရောဓသစ္စာဒါမျိုးသာပြောတာအဲ့ဒီတိုင်းပဲအဲ့ဒီလိုဆိုလို့ရှိရင်အဲ့ဒီဒုက္ခကလွတ်တဲ့နေရာကိုသွားတော့မယ်ဆိုရင်တော့ဘယ်လိုသွားရမှာလဲဘယ်လမ်းကသွားရမှာလဲလမ်းကြောင်းလိုလာပြီသွားရမယ်နေစင်းနဲ့လမ်းကြောင်းပြလာအဲ့ဒီမှာမကသစ္စာကိုပြအမကသစ္စာဒီသွားရမယ်လမ်းကြောင်းသွားရမယ်နေလမ်းစနစ်ကိုပြအဲ့ပြောအဲ့ဒီမကသစ္စာမှာသွားရမယ်နေလမ်းကဘာတွေနဲ့သွားရမှာတုံးဆိုရင်သူကအင်္ဂါ၈ချက်ထုတ်ပြအဲ့ဒီအင်္ဂါ၈ချက်နဲ့သွားရမယ်ဆိုမဂ္ဂင်၈ပါးဆိုပြီးတော့လေသွားတာပေါ့နောက်တော့မဂ္ဂင်၈ပါးဒီဒုက္ခကလွတ်တဲ့နေရာကိုသွားတဲ့လမ်းကြောင်းပဲအဲ့ဒီလမ်းကြောင်းအတိုင်းသွားရင်ဒုက္ခကလွတ်တဲ့နေရာကိုရောက်မယ်ဟောအဲ့လိုဒီအဲ့လိုဆိုလို့ရှိရင်အဲ့ဒီမဂ္ဂင်၈ပါးဒုက္ခကလွတ်တဲ့နေရာကိုသွားတဲ့လမ်းကြောင်းတိုင်းသွားဖို့ဖျားချပြတဲ့အင်္ဂါ၈ပါးကိုကြည့်လိုက်ကြည့်လိုက်လို့ရှိရင်ဘာတွေ့ရမြတ်စွာဘုရားရဲ့ဝါဒကအလုံးလို့ရင်းနဲ့
Hola, Luloga, my Jenle, Biro, Luri, Loa, my Lungani, see. Luma, Luran, Luran, Loa. Adi Ludari, Loa, my Lungani go, Loyene, Doyama. Oh, a logi yabi, the Doyama, Mohu. And I go bore all my Georgia, who hobby on it at Bogoria. No? A logi yabi Doyama, a little bit of Doyama. A little bit of Doyama, she did it, Megan Shabama, Tamangamanda. Kau boleh logo lawa mereka cari lagi dah, engah dah cetol lagi, no? Cari, dah logo lawa mah, tama tu logo adi logo ada kau ni logo cian, kau ni logo ada belu hal eh, mimi dulu bah, senja duka yau mah logo di makau ni logo, mimi dulu bah senja duka mah yau dah logo di kau ni logo, dah sen sen lebe, puni kau lagi hulu balik lawa mah bahu, nale orang lebih orang mana, no? Anu tu adi logo lawa mah, dah tama kamanda, no? Tama kamanda. Lurain lurain lu luar dulu lurain lurain ko ya lari ada keliru sih sih oh muiama ada mui wanjang tu, tama aziwa lu kau aziwa tu ada mui lah ko dulu sih oh mui lah, adik ko dulu sih ni sih oh mui ni ni ama lepas sih ada mati dah, kau ni ada mui mupsi bazi, kau ni ada mui mupsi bazi dah beluaru, ko ada sih oh boh adua dunia ada di lay biru nausia biru doka bibi mak ko ada sih ama so ini adik ko dulu sih ni ama kamu. Kau ada siapa tu? Dunia ada dia, bapa nausia mabiun eh, hola, toka mabiun eh. Adi dah, kau ada siapa lusi eh? Adi ada siapa adi? Tama aziwa, na? Ada tama aziwa macam? Tama wasa, kau tu zakat bawa mana? Na? Kau ni zakat tu lalu kau ni ada macam siapa lebe? Mimi tu lewa joshi me, kau joshi me zakat di tama wasa be. Mimi le kau joshi bu. Wajar ada dua balai kongjo masih bu, cengkok naibesi de, besan nyaw naibesi de soye, alat nampak belaba lu kor, macam mana zaga, macam biawa, alat nampak wasa macam mana zaga biawa, macam macam si baraya, di doma uang atau leda balu tuk darong tu, menu si bini ko korai dia ambul, menu si bini ni di doma si ni bi, dah si ni bi kuah, no, tama ngamara, kau ni lulu ni alim menu, macam mana? Tama aziwa, luda luka lah, hulu jauh luda lah, makau bu. Tama aziwa, ko ada mui, orang jelaga yang orang luda beli, jelaga yang luda sura ada, ada mui dah beli. Hari ada mui dah luka ngah, berumah, siapa luka yang luda makau punya, pionya, china orang luda luka, mana luka, no? Turu bah siapa luka yang luda aku pionya dia lalu, turu bah china luka yang luda luka ini pion ni, ada emen nak kau lah. Piyaya warane, ada aku tuan ni ni lah, no, nama Aziwa. Hello, ngoro macam si barang marga, nizen, ngoro lu lu day lu day, lu senai senai, hola. Tiap nama kamera macam ni, nama Aziwa macam ni nak kuang ngoro mah, si ni bi. Anu kau minat doa mah, si minat doa orang aku nama. Nih ngoro mah adi macam si barang, nabaya ni bi, nabaya ni, lu lu ye ni ya. Nama wasa, kong dosa kabiwa. Anak saya biar lah ten ya, gua ten biar lu sih, tama wasa biar tuai, tapi bau macam ya. Adi lu kalau amel lungan ni gua, gua biar dia tawon ni ni cibir orang ye, cibir dia dia bau biar kau orang ye, lu lai mesu ye, anak tama wasa macam biar tuai, no? Tama wasa macam biar tuai, cibir orang ye, cibir dia dia bau biar kau orang ye, lu lai lu sih, tama wasa macam biar tuai, anak macam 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 siapa dia, lima ya, jangan terlalu. Hola, si menaya mida zuri, si menaya wenai dia, mesra dia biar ni banyak yang tua me lama. Si baraga, liba ga, alulu ye ne, alulu pi ne, ya ne, liba tua ya ne, mengapa yang kau ya ne? Oh, arah liko ti tua, oh dah ngaruh alulu desuraro, hola, luda pi de, alulu dah muda ni ne, wanjang ni ne, luda ro, hok de, tu tua pi aga lebe, hola, doka ni ya ni bangku tua de lanjang ku biar ni ya ma. Di lanjut ni doa ya melu, mungkin siapa kau cakap dia tak deh, cakap dia ni mungkin siapa ni mangaruh ah, lima juga ni dah, ya ni dah be, ngaji ya kau ni, ya ni dah be, no, elah ni kau di lalu sih, tadi thami lalu sih, tama tadi uang lah, tadi metami be ni, mungkin mama ni yang tama tadi mampir melu, elah, dah sesing lebe, no, tama tadi sih lalu sih, tama tadi adi ya lulu ya lah. Siapa tambah tadi mesir, naga tambah tadi kan, mawemu, no, mawemu. Aro, hari hari ya, hujan deh, ya kayak nuni lebaji ya bimaro, jangan lebaji ya.
ကိုကနည်းနည်းလေးလှုပ်လိုက်တာနဲ့သူ့ဟာသူဝမ်းလာမှာအဲ့ဒါလေးသိလိုက်လို့ရှိရင်မင်းတို့ဟာအော်ငါတို့ဟာအလုပ်လုပ်ရင်းနဲ့ငါတို့နိဗ္ဗာန်ကိုသွားနေတာပဲလို့သူကလမ်းလို့ပြောတာလေမက်ကဆိုတာလမ်းခေါ်တာလေဒီလမ်းကိုသွားနေတာဒီချပြရာကြီးရဲ့လမ်းအဲ့ဒီချပြရတဲ့တိုင်ကျင့်တာကိုလမ်းပေါ်သွားတာမသွားရင်မကျင့်ရင်မသွားဘူးလမ်းကတော့ရှိနေတာကိုကမသွားရင်ခရီးမရောက်ဘူးလေလမ်းကြီးရှိပြီမကိုသွားမှခရီးရောက်မှာလေအကိုကသွားနေတာအဲ့ဒါမင်းအလုပ်လုပ်ရင်းနဲ့သွားနေတာအဲ့ဒါလေးကိုသိရမှာစီပံသားရဝန်ထမ်းတွေကအေးအဲ့ဒါလေးသိလို့ရှိရင်ဩမြတ်စွာဘုရားရဲ့နိဗ္ဗာန်ကိုသွားတယ်ဆိုတာကဒီတိုင်းတိုင်းကြီးငြိမ်းထိုင်ပြီးတော့ဘာမှမလုပ်ဘဲနဲ့မှရောက်ရမယ်လမ်းမဟုတ်ဘူးကလို့အလုပ်လုပ်ရင်းနဲ့စားရင်းတောင်းရင်းသွားရင်းလာရင်းနဲ့ရဲရင်းမောရင်းနဲ့ဖြူဖြူရှင်ရှင်နဲ့သွားရမယ်လမ်းနိဗ္ဗာန်ကိုသွားတာနော်အဲ့ဒါလေးကိုသိဖို့လိုတယ်အဲ့ဒါသွားရင်းလာရင်လိုရင်းကြရင်းနဲ့ဒီဘုရားလက်ထက်ကကြိုတန်းဝင်တဲ့ပုံကိုယ်တွေကြည့်လိုက်လို့ရှိရင်လူတွေကများတာရိုးရိုးလူတွေကယဟကနည်းနည်းလေးရယ်နော်ယဟဆိုတာနည်းနည်းလေးရယ်ယဟကဘာလို့ဝဲရတာတော့ဆိုတော့ယဟကမြတ်စွာဘုရားကအဲ့ဒါသာသနာပြုဖို့သီးသန့်ဖွဲ့ပေးတဲ့အဖွဲ့အစည်းတစ်ခုနိဗ္ဗာန်ရောက်ဖို့ဆိုရင်ယဟဝတ်เสียမလိုဘူးလူဝတ်နဲ့ရောက်တာတွေကများတာအများစုနိဗ္ဗာန်ဝင်ဆန်းကြတာတွေကနော်အဲ့နတ်တွေလည်းပဲဒီတိုင်းနဲ့ဝင်တာကြည့်ပါလားနော်အဲ့ဒါကြောင့်မလို့တတဝါတွေအများစုနိဗ္ဗာန်ကိုဝန်ဆန်းဝန်နိုင်အောင်သွားနိုင်အောင်လမ်းကိုရှောက်နိုင်အောင်ဆိုပြီးတော့ချပေးထားတယ်လမ်းစဉ်၈ပါးကအဲ့ဒီ၈ပါးတန်ကတော့သွားနေတယ်လို့နှလုံးသွင်းမှာနှလုံးသွင်းလိုက်လို့ရှိရင်စီမင်းသားရတို့မိသားစုတွေအလုံးဟာဟုတ်လားဒီနေ့လို့အထူးကုသိုလ်ပြုတရားမလိုဘူးနေတိုင်းနေတိုင်းကတော့ကုသိုလ်ဖြစ်နေတယ်နော်နေတိုင်းနေတိုင်းကုသိုလ်ဖြစ်နေတယ်မဂ္ဂင်၈ပါးတန်က၄ပါးကနေတိုင်းနေတိုင်းအလုံးစင်းတဲ့နေတိုင်းနေတိုင်းကတော့ရနေတယ်လို့နှလုံးသွင်းလိုက်လို့ရှိရင်ဒါနိဗ္ဗာန်ကိုသွားနေတဲ့လူတွေပဲသွားနေတဲ့နေ့တော့ရောက်ပါလေမသွားရင်တော့မရောက်ဘူးပဲမသွားရင်တော့မရောက်ဘူးသွားနေရင်တဲ့နေ့တော့ရောက်ပါပဲလေအဲ့ဒါရောက်ဖို့ဆိုလို့ရှိရင်ဘာလို့လဲဆိုတော့အဲ့ခုနကနံပါတ်၁ပဲဒုက္ခကိုဒုက္ခကိုသိမှသွားရောက်မှာဒုက္ခကိုဒုက္ခမှမသိသခြင်းတော့ရောက်ချင်းစိတ်ကပေါက်မှာမဟုတ်ဘူးရောက်ချင်းစိတ်မပေါက်ရင်တော့မရောက်ဘူးဟုတ်လားရောက်ချင်းစိတ်ပေါက်လာလို့ဆိုရင်ဒုက္ခကိုဒုက္ခမသိမှယောဂါဆိုယောဂါမသိမှစေကုမှာပဲယောဂါဖြစ်နေတဲ့ယောဂါမှမသိရင်စေမကုကိုလေ့လာခုလူတွေလိုသေးကြတာစီပါလားနော်ကို့ယောဂါဖြစ်ပြီးတော့ယောဂါရှိမှမသိတဲ့ကောသေးသွားရောယောဂါရှိမှသိရင်ကုမှာလေအဲ့လိုပဲဒုက္ခကိုဒုက္ခမသိရင်ဒုက္ခကမှလွတ်အောင်တော့လုံးမှာပဲလေမသိရင်တော့လွတ်အောင်လုံးမှာမဟုတ်ဘူးအေးအဲ့ဒါလေးကိုသိပြီးတော့တကင်းတိစီပင်သားရဝန်လန်းတွေမိသားစုတွေအားလုံးဟာငါတို့ကောင်းမှုကုသိုလ်တွေအခုယခုကဲ့သို့ယနေ့ကဲ့သို့အထူးလည်းပဲပြုတယ်နေ့စဉ်နေ့စဉ်ငါတို့ရဲ့လုပ်ငန်းတာဝန်တွေကိုလုပ်ရင်းနဲ့လည်းပဲငါတို့ကုသိုလ်ကောင်းမှုတွေပြုနေတယ်။နိဗ္ဗာန်တည်းကိုငါတို့ခြေလှမ်းလှမ်းပြီးတော့တွားနေကြတာဖြစ်တယ်လို့နှလုံးသွင်းပြီးတော့ရည်သေးကြပါမယ်နော်။ကဲလို့